အားလုံးမင်္ဂလာပါခင်ဗျာကျွန်တော်နေ့မြောက်တက်ဆက်ပေးမှာတော့စက်ကြီးတက်ဆက်သုံးမှာခါရာပဲဖြစ်ပါတယ်ခင်ဗျာတောင်းထားတဲ့မိဆွေများအတွက်မြောက်ပေးနေအားလုံးလည်းဆင်မြောက်မြောက်ပေးခြင်းပဲဖြစ်ပါတယ်စက်ကြီးတက်ဆက်သုံးမှာခါရာကိုမနက်အရာထတာနဲ့သုံးကောင်ညအရာဝင်ကနဲ့သုံးကောင်ရုပ်ပတ်ပေါများတဲ့မိဆွေတွေဟာအင်ကျက်တီတိုးခြင်းဆောက်ရှောက်ကောင်းနေရရှိစေခြင်းလက်လက်ပတ်တွေရှင်ခြင်းဆုံးကဝေအောက်လန်းအတိုက်တွေပေါ့တိုက်ခိုက်နောက်ဆက်တွေအားလုံးပျောကားတွေမကောင်းတဲ့နဏဘဝတွေဝိညာဉ်ပူတာတွေတရေကတ္တာလေးအားလုံးကင်းဝေးစေတယ်အားလုံးဟာကြောက်ရရတယ်ပြန်ကျွန်တော်တို့ပေါ့နော်ကျွန်တော်နေတဲ့အိမ်နေတဲ့တမိသားစုလုံးပေါ့နော်စိတ်ချမ်းချမ်းသာသာနဲ့ကျမ်းကျမ်းမာမာနဲ့ဖြစ်စေတဲ့အစွမ်းတတ်တဲ့ကာရာပဲဖြစ်ပါတယ်မိစေများယုံကြည်စွာရုပ်ဖွဲ့ပေါ်များနိုင်ပါတယ်ခင်ဗျာဆက်ကြည့်တစ်ဆက်သုံးမှာကာရာတော်ကတော့အောင်တရားရှိခွဲဗုဒ္ဓဆက်တစ်ဆက်လေးချက်ဓမ္မဆက်တစ်ဆက်ရှိချက်သံဃာဆက်လာယဝင်းလေရှင်ပိစကဗုဒ္ဓယဟန္နာဆက်မြေမူတောင်ဥမြင့်ဟောင်ကျူးလည်းမိပါဆက်ဂုံကြီးသူကိုထူးတက်လည်းဆေးရဆက်ဗျမစိုးလက်နဲ့ဗျမဆက်မိုးကျိုးလက်နဲ့တကြားဆက်လောင်မကြလည်းနှတ်တို့ဆက်ဘွယ်ဘူးလက်နဲ့ဘလူးဆက်တောင်ဟုံပြင်းနဲ့ဂလုံးမင်းဆက်အာကရွင်းကဝင်းဝင်းတောက်လည်းနဂါးဆက်သုံးထောင်တင်ကြဟေဝန္တာအာနာစိုးလည်းတီဟာဆက်စကြည်တဆက်သုံးမှာရွတ်တန်ကြကဘေးများမြင်မှုမကောင်းစုလို့ဝေကကျင်ရောင်းအောင်စေတတ်သည့်မျက်တိစရာပညာတိအောင်နမောဗုဒ္ဓနုဘဝေနအောင်နမောဓမ္မနုဘဝေနအောင်နမောသံဃာနုဘဝေနအောင်တူတူတောဟုံဟုံအဲ့တော့စကြည်ဆက်သုံးမှာဂါရမန္တန်ကိုရွတ်ဆိုရတဲ့အကျိုးကတော့စကြည်ဆက်သုံးမှာဂါရမန္တန်ကိုနေ့စဉ်ရုပ်ပတ်ပေါများတဲ့မိတ်ဆွေတွေဟာမိမိနေမှာကျက်တဲ့မင်္ဂလာတိုးတက်လာခြင်းကြောက်ရွံ့စေကြောက်လွတ်တန့်ဖြစ်သောဘေးနှင့်များလည်းကင်းဝေးစေခြင်းထို့ပြင်အမိဖအစရာသမားစသည်ချစ်ခင်နဲ့တက်ခြင်းနဲ့ခံရခြင်းမကွဲမကွာတူတူကနေထိုင်ရခြင်းအကျိုးကျိုးလည်းခံစားမှာဖြစ်ပါတယ်ဤကရမန္တန်ကိုကုံလန်းရေလန်းခီလန်းတို့တွားလိုက်ရနိုင်အထူးသတိပြုကတတိတစားရွတ်ဖတ်ပေါ်များတင်ပါတယ်ရင်းကရမန္တန်ကိုရွတ်ဖတ်ပေါ်များသောအခါမိမိကိုယ်ကိုမိမိကိုယ်ဆောင်နဲ့ပါဝင်ပေါ်တော့နတ်အများကိုလည်းနတ်အများကိုလည်းအမြပေးဝေပါလန်ခီးနဲ့အန်တဲ့တစုံတစ်ခုကြုံနေမယ်ကို့တစုံတစ်ယောက်ကဒုက္ခပြေးလို့မယ်ဆိုရင်အဲ့ဒီနတ်ကောင်နတ်မြတ်တွေကကို့ကိုပြန်လဲပြီးတော့ကျေးဇူးတိတတော်အပြည့်ပြန်လဲတုံ့ပြန်သောအပြည့်ပြန်လဲကုညီပေးတယ်ဆောက်ရှောက်ပေးတယ်ပေါ့နော်သူတော်ကောင်းနတ်ကောင်းမှသလိုဆိုတဲ့အတိုင်းပဲကျွန်တော်တို့စဉ်းစားဆင်ခြင်မှုလိုပါတယ်ဒါကြောင့်မလို့ဒီကားတော့ယုံကြည်စွာရုပ်ဘက်ပေါ်များနိုင်ပါတယ်ခမရအဲ့တော့ညအဲ့ရန်ဝင်ခန်းဒီဒီမှာတယ်အာရေတဲ့ကိုဆန်ထဲ့မယ်ဆန်ထဲ့ပြီးခါတော့သုံးကောင်ယူပြီးအဲ့ချမ်းကိုရဲ့အိမ်လေးတောက်ကိုပတ်ဖြန်းလိုက်မယ်ဖြန်းဆိုခါတော့မမီးပတ်ဖြန်းလိုက်တာနဲ့တခိုးတွေမကတ်နိုင်ဘူးမကောင်းတဲ့အမောက်ပြောကတွေမဝင်နိုင်ဘူးမကောင်းတဲ့အစင်းတွေဖုတ်လို့တွေမကတ်နိုင်ဘူးတကယ်ကြောင်းယူပြီးရဲ့အစွမ်းထက်ရတဲ့ခါတာပဲဖြစ်ပါတယ်ကဲတောင်းထားတဲ့မိတ်ဆွေများလည်းဆင်ပြေပါစေကျွန်တော်မိတ်ဆွေညီကမတို့မလေးခုနသားသမီးတွေအားလုံးလည်းဆင်ပြေကြပါစေခင်ဗျရုပ်ဘက်ပေါ်များလို့သောဂါရမန်တွေများရှိရင်ကျွန်တော်ခုံးမအောင်မှာရေခဲမိခဲတောင်းခဲလို့ရပါတယ်ခင်ဗျကျွန်တော်ချက်ချင်းမပြောင်းလဲမရောက်ပေးပါတယ်ကျွန်တော်မိတ်ဆွေအားလုံးထူပဲကျေးဇူးတင်ပါတယ်ဆင်ပြေကျွန်တော်ဗီဒီယိုလေးကိုလိုက်ရဆက်ကွက်လေးလုပ်ပေးခဲ့ပါအောင်ခင်ဗျအားလုံးကျေးဇူးတင်ပါတယ်မိတ်ဆွေအားလုံးပဲစိတ်ချမ်းသာကိုကျမ်းမာကြွေးရန်ကင်းကွာအေးချမ်းကြပါသည်ဗျာ